ูเป็นเจ้าเดียวจะรู้ว่ากุ้งเส้นเนี่ยนี่ทำแค่ดอกเลยกุ้งมันเส้นไหนบ่เนาะกุ้งมันเส้นไหนเนี่ยแค่แค่สีเลยแต่เมื่อตะเพงอะไรบาดเจ็บอะไรสุดจะรู้ก็หูไอ้บ้าเป็นรูปเดียวมันเลยออนไลน์นี่บ่เนาะออนไลน์นี่จะรู้ลุลุลุยาบาร์ละสีสีวีดไปเล่าบาร์เลยเนาะปาร์ตี้สุดรอบยาเตี้ยวเทโอ้ตะเพงเลยเล่าดาร์ไม่หูไปเลยเนาะอารมณ์สุดปองเยอะสีวีส่งยาเจ็ดไปเนี่ยเล่าจ้ารอဒီအစည်းအဝေးကအရေးကြီးပါတယ်နော်ပါတီတိုင်းပါတီတိုင်းလို့ပဲကျွန်တော်တို့လည်းအဲ့လိုပဲအစည်းအဝေးလုပ်ပြီးတော့မှဆုံးဖြတ်ကြတယ်အများသဘောတူဆုံးဖြတ်ကြတယ်အဲ့လိုမျိုးရတယ်ကျွန်တော်တို့တော့အဲ့ဒီခုနလိုမျိုးဟိုမြို့နယ်တွေဟိုပေါ့နော်ဌာနချုပ်ကနေမြို့နယ်ကိုမဆင်းနိုင်ဘူးပေါ့နော်သူကခုနလိုမျိုးဟိုအွန်လိုင်းနေတော့လုပ်နေကြတယ်ပေါ့ကျွန်တော်တို့ကဒီလိုပဲဟိုလူကြီးတွေ9ရောက်လောက်တော့မပြန်ကြဘူးဗျဟို2015ရောင်းလဲကျွန်တော်မပြိုင်ရအောင်2019ရောင်းတော့ပြိုင်ရအောင်နော်ဟို sorry 2019ပြည့်နေတော့ပြိုင်ကြတယ်ဒီနောက်ပိုင်းမှာတော့ကျွန်တော်မပြိုင်ရအောင်ဘာကြောင့်လဲဆိုတော့ဒီလူကြီးတွေဥက္ကဋ္ဌတွေကိုလည်းအတွင်းမှုတွေကိုလည်းတော့ယူကောက်ဘွဲတော့ဝင်နေဟေးဆိုလို့ရှိရင်တကယ်တကယ်ယူကောက်ဘွဲနာနီးလာလို့10ရက်လောက်ဆိုဌာနချုပ်မှာ control လုပ်မလို့မရှိတော့ဘူးနော်ဟိုပြဿနာဖြေရှင်းပေးနိုင်တယ်လို့မရှိတော့ဘူးနော်အားလုံးကသူ့နေနဲ့သူသွားနေကြတဲ့ခါကျတော့ဒီ logistic အပိုင်းဒီမှာအားနည်းရရှိတယ်ဆိုကျွန်တော်တို့ကအဲ့ဟာကိုဒီနောက်တန်းပေါ့နော်နောက်တန်းအနေနဲ့ supply လုပ်ဖို့လို့အဲ logistics ဆိုအစီအစဉ်လေးဟိုလုပ်ပေးဖို့ကြတော့လိုလိုပါတယ်နော်အဲ staff တွေနဲ့ကျွန်တော်တို့ဒီကောင် staff တွေကောင်းဆောင်နေပေါ့နော်လူကြီးပိုင်းတွေလိုတယ်အဲ့ဒါတစ်ချက်ပေါ့နောက်ဒုတိယတစ်ချက်ကဥမာကျွန်တော်တို့လိုပေါ့ကျွန်တော်ဆိုရန်ကုန်မှာကြီးတဲ့ရန်ကုန်မှာမွေးပြီးရန်ကုန်မှာကြီးတဲ့လူရန်ကုန်မှာလည်းနေတဲ့လူဆိုတော့ကျွန်တော်တို့ကအခြေခံနေမြေမရှိပါဘူးဆိုတော့ရှိပဲနဲ့ကျွန်တော်တို့တကယ်ကြည့်လို့ကျွန်တော်ကယူကဘွဲဝင်မယ်ဆိုရင်ရှမ်းပြည်ကဟိုတည်ကြတဲ့နေရာတနေရာတော့ရှာဝေရမယ်တော့ဝင်တဲ့အခါကျလို့ရှိရင်အဲ့ရတယောက်တော့နဲ့နာရောမှာပေါ့နော်ကျွန်တော်တို့ကဒေတာခံတွေရဲ့ဟိုကိုယ်စလဲဒေတာခံတွေကနေပြီးတော့ကြိုက်တဲ့လူပဲဖြစ်စီခြင်းနဲ့နော်ပြန်လို့ဟိုဒေတာကိုပြန်အကျိုးပြုနေတဲ့လူပဲဖြစ်စီခြင်းနဲ့ပေါ့ကတော့အလုံးဟိုလုံနေကြလို့ပေါ့နော်လူသမီးတွေနော်လူငယ်တွေပေါ့နော်တမင်းအမှန်တိုင်းဝန်ခံမယ်ဆိုတော့ကျွန်တော်တို့မှာအလောက်ထိရွေးချယ်ပိုင်ခွင့်မရှိဘူးဗျ။အဲကြောင့်ဆိုကျွန်တော်တို့မှာ capacity build လုပ်ထားတဲ့လူတွေကအများနည်းပါတယ်။နော်ဟိုနောက်ပြီးတော့တခါခါကျတော့လည်းမြို့နယ်တွေကထောက်ခံတဲ့လူတွေကကျွန်တော်တို့ညော်မှန်းသလိုလူငယ်တွေမဟုတ်ဘူး။နော်ဒါအခုကျွန်တော်ရလုပ်ထားတဲ့စီးအရာဆိုရင်ကျွန်တော်တို့ပါတီကလူသမီး30ရာခိုင်နှုန်းတော့ရှိပြီ။တော့လူငယ်က22ရာခိုင်နှုန်းဆို35နဲ့အောက်တယ်ပေါ့။ဆိုအသက်ကြီးတဲ့လူကနေတော့တော်တော်လေးနေသွားပြီ။ဆိုအခုကျွန်တော်တို့ကန်ဒီဒိတ်တွေအားလုံးကိုပြန်ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကန်ဒီဒိတ်ကလူလတ်ပိုင်းတွေပုံများတယ်။လူလတ်ပိုင်းကတော်တော်လေးများတယ်။ဒါကျွန်တော်တို့ဘက်ကဟိုကြိုက်တဲ့အနေထားပါကြိုက်တယ်ပေါ့နော်။တို့150နဲ့130အိတ်ချမှာပါပဲတိတ်အများကြီးမရှိဘူးမရှိဘူးဆိုတော့ကျွန်တော်တို့ကကိုဥမာဂုံတိတ်ခါအရဝင်ရတဲ့နေရာကြီးတော့ရှိပါလားမနိုင်နိုင်ဘူးသို့တော့ဂုံတိတ်ခါအရလိုတယ်ဇုံဝင်ရတယ်ရှိတယ်ကျန်တဲ့နေရာတော့ကျွန်တော်တို့ဟိုနိုင်နိုင်တဲ့နေရာတွေပဲဝင်ပါတယ်ဒေါင်တီတစ်ခေါက်မှာတော့ကျွန်တော်တို့ကိုယ်စလဲဥကြီးလည်းပို့နေသွားမယ်နောက်ပြီးတော့ဟိုလုပ်ငန်းဆောင်ဆောင်ရတော့ပို့ပြီးတော့မြင့်လာမယ်မင်းစနေနေရအဓိကကျွန်တော်တို့စီယုံးရေးနေမြေရှိတဲ့နေတွေပဲစီယုံးရေးနေမြေဆိုတော့ကျွန်တော်တို့ပါတီဝင်နေနော်နောက်ကျွန်တော်တို့ဟိုဟိုအကျိုးပြုလုပ်ငန်းလုပ်ထားတဲ့နေရာတွေစသဖြင့်အဲ့ဒီနေရာတွေများပါလားသူကညင်းပယ်ဆိုတာပုံကူကြီးတယောက်ကျွန်တော်အနေနဲ့ညင်းပယ်တာမဟုတ်ဘူးပါတီအနေနဲ့ဟိုညင်းပယ်တာပေါ့နော်ဆိုကျွန်တော်တို့ရဲ့ဟိုလူလားချက်ပေါ့ဟိုဒီအစိုးရဖွဲ့ရတဲ့အခါမှာဟိုပါတီကတယောက်ဒီပါတီကတယောက်ယူဆမျိုးကိုကျွန်တော်တို့ကဟိုမဖြစ်စေချင်ဘူးဖြစ်နိုင်ရင်တော့ SNL တွေကတယောက်ကိုလိုချင်နေဆိုတော့ SNL ပါတီနဲ့ဒီအနာဟိုအစိုးရဖွဲ့မဲ့ပါတီနဲ့ဟိုတိုင်ပင်ဆွေးနွေးပြီးတော့ဟိုခေါ်တာပြီးကျွန်တော်ပို့ပြီးလိုလားပါတယ်เนาะဥပမာကြတော့ဟိုအခုတိုင်းနိုင်ရဝန်ကြီးလုပ်တဲ့တယောက်ဆိုရင် तू ကသူ့ပုဂ္ဂိုလ်ရေးကိုတွားပြီးတော့ပင်ဖေပြောသူပုံကြီးပေးလိုက်တယ်ပါတီကိုမတိုင်ပင်ခဲ့ဘူးဆို
เนาะอานายะปาฏิเนี่ยคนน่ะเลยမျိုးဟိုမပါတီနဲ့ဆိုရင်ဒါပါတီရင်းချိန်ဆက်တဲ့တဘောမျိုးမဟုတ်ဘူးလေ pick up ခေါ်တာပေါ့เนาะဟိုတူရင်းကောက်ယူလိုက်တဲ့တဘောမျိုးပဲရှိတယ်ဆိုဒါမျိုးကတော့ကျွန်တော်တို့သိပြောမကြိုက်ဘူးပေါ့เนาะဖြစ်နိုင်တော့ပါတီချင်းစကားပြောမယ်เนาะပါတီပါချင်းစကားပြောမယ်နောက်တဘောတူကြပြီဆိုလက်တွဲလှုပ်ကြမယ်ပါတီနဲ့ပဲလက်တွဲလှုပ်ကြမယ်ပါတီချင်းချင်းပေါ့เนาะအဲ့လိုမျိုးပို့ပြီးတော့ကျွန်တော်တို့အာတိတပို့ရှိပါတယ်ပြီးနေမှာလဲကမ်းလာမှာတယ်ဒီနေ့လည်းနိုင်ငံရေးလုပ်တယ်ဆိုတာဆွေးနွေးခွင့်ရှိအကုန်ဆွေးနွေးရမှာပဲเนาะဟိုရန်သူနဲ့တောင်ဆွေးနွေးဖို့လိုတာပဲဟုတ်တယ်မလားဘယ်သူမှဆိုဆွေးနွေးရမှာပဲသို့တော့ဟိုဆွေးနွေးတဲ့အခါမှာအယူဆခြင်းတူတာမတူတာတပိုင်းပေါ့เนาะဆရာဆွေးနွေးတာကအကုန်လုံးဆွေးနွေးရမှာပါဆိုတော့အယူဆခြင်းတူတယ်เนาะရည်မှန်းချက်ချင်းလည်းတူတယ်ဟေ့ဆိုရင်ဒါမှမဟုတ်လဲအပေးယူရင်းမြတယ်နော်နှစ်ဖက်မြတယ်ဆိုပေါ့ဗျာဒါဆိုလဲလက်တွဲဖြစ်တော့မှာပါအဓိကတော့ရှမ်းပြည်မှာကျွန်တော် USDP ဖြစ်ပါတယ်နော် USDP ပြီးရင်တော့ NLD ပေါ့ပြီးရင်2015တော့နံပါတ်4ဖြစ်သွားတယ်ပေါ့နော်ကျွန်တော်1990တော့ကျွန်တော်နံပါတ်1ပါနော်တဆယ်ကြတော့ကျွန်တော်ကရုပ်ကပဲမွေဖြစ်ဘူး15ကြတော့အဲ့လိုပဲဖြစ်ပါဒီတစ်ချိန်တော့ကျွန်တော်တို့ထင်တယ်ဒီချိန်တော့နံပါတ်3လောက်ဖြစ်နေပါတယ်နံပါတ်3လောက်ဖြစ်နေအခက်ခဲရတော့စစ်ပွဲတွေဖြစ်နေတာပဲဆရာစစ်ပွဲတချို့စစ်ပွဲမဖြစ်ဘူးလူတော်လည်းပဲစီရင်စိတ်ငွေတွေရှိတယ်နော်တော့ဟိုလက်နက်ကင်တော်လိုက်အဖွဲ့စည်းတွေအများကြီးရှိတယ်နော်ပြည်သူစစ်တွေအများကြီးရှိတယ်။နော်ပြည်ကြီးရဲ့ပေါ်နေရာဆောင်တပ်တွေရှိတယ်။စသဖြင့်ပေါ့နော်။ဆိုပြောချင်တာတပ်မတော်ပိုင်းလည်းအများကြီးရှိတယ်နော်။ဆိုပြောချင်တာကတော့လက်နက်ကင်အဖွဲ့တပ်ဖွဲ့တွေကမျိုးစုံကဒီရှမ်းပြည်နယ်တည်းမှာအများကြီးဖြစ်နေတာပေါ့နော်။ဆိုအဲ့ဒီဟာကဘာလို့ပြလဲဆိုတော့တိုက်ပွဲဖြစ်တည်ဖြစ်စေတိုက်ပွဲမဖြစ်တည်ဖြစ်စေနော်။တနက်ကင်ထားတဲ့လူပုဂ္ဂိုလ်နဲ့ကျွန်တော်တို့ကဟိုဆက်ဆံနေရတဲ့အခါကျတော့ဟိုမကောက်ဘူးပေါ့နော်ပိတ်မကောက်ဘူးဒီဟာတော့ကျွန်တော်အရင်ရှင်းရမယ့်ကိစ္စပဲလို့ကျွန်တော်ထင်တယ်။နောက်တစ်ခုကကျွန်တော်ပြည်နယ်ထဲမှာပေါ့နော်စီလုံးညီညွတ်မှုကိုတိုက်ပြော့ညှော်မှန်းထားသလောက်မဖြစ်သေးဘူးနော်။ဆိုအထူးသဖြင့်လူမျိုးစုတစုနဲ့တစုကအထင်မှားပြော့လေနော်ဟိုအထင်မြင်လွဲနေတာပဲရှိပါတယ်နော်ဒါတွေကိုတော့ကျွန်တော်ဖြေရှင်းဖို့လိုမယ်လို့ကျွန်တော်ထင်တယ်။ခုနကတော့ပြောလို့စီးပွားရေးတွေပြန်ထူထောင်ဖို့လိုမယ်ဒီဘာရရောဟိုတကယ်ကျွန်တော်ထင်တယ်လှုပ်တက်ကြင်တတ်တယ်ဟိဆိုတော့ဒီအစိုးရဘက်ကပေါ့နော်နောက်လွတ်တော်ဘက်ကဖြစ်အဲ့လိုမျိုးခေါင်းဆောင်မှုပေးတဲ့မှန်ကန်တဲ့ခေါင်းဆောင်မှုပေးနိုင်တယ်ဟိဆိုတော့စီးပွားရေးကသူ့ကိုပြန်တက်လာမယ်လို့ထင်ပါတာတခုချင်းတော့ကျွန်တော်မပြောပြတတ်ဘူးဗျာယူသားဆိုတော့ပြောမယ်ဆိုရင်တော့ဘာကြောင့်လဲဆိုတော့ဟိုပြဿနာတွေကအမျိုးစုံပဲလေတခုနဲ့တခုကလည်းဆက်နွယ်နေတာကြတော့နော်ဆိုနောက်ပြီးကျွန်တော်အိုးပြောရမယ်ဆိုကျွန်တော်တို့အစိုးရမလုပ်တဲ့အတွက်အတွင်းရေးကိစ္စတွေပါကြကျွန်တော်တိချာမသိဘူးရနော်ဆိုတော့အခုနေပြောဟိုလွဲပါလိမ့်မယ်နော်ဟိုစိတ်ကူးရင်တလို့ပဲဖြစ်နေမှာပါအမှန်မှန်တော့ဒီအကြောင်းကိစ္စတွေကိုဒီအကျိုးဖြစ်နေတဲ့အကျိုးတွေပေါ့နော်ကျွန်တော်အကြောင်းရင်းကိုရှာအားမှာပါနော်အကြောင်းရင်းကိုရှာတဲ့အခါမှာဟို data တွေရောနော်ဖြစ်စဉ်တွေရောမှန်မှန်ကန်ဖြစ်ဖို့လိုတယ်လीနော်ဒါကအစိုးရဘက်မှာပဲပို့ပြီးသိတယ်ကျွန်တော်လည်းစားအဲ့တို့လို့တာမလို့တော့တို့တပိုင်းပါနော်ကျွန်တော်မြင်တဲ့ national issue ကတော့နံပါတ်1ကနိုင်ငံကပြဿနာပဲနိုင်ငံပြဿနာဆိုရင်တော့ ICJ ကိစ္စပေါ့နော်ရှင်းနေရတဲ့ကိစ္စရှိတယ်ဒီကနေပြီးတော့ဟိုထွက်ခွာသွားတဲ့နော်လူဒုက္ခသည်တွေပေါ့နော်ပြန်လဲလက်ခံရေးကိစ္စဒါလုံးလုံးနဲ့ဘာကြောင့်မလုတ်တက်မကင်တက်လားဘာကြောင့်လဲတော့မသိဘူးတကဘာလုံးရဲ့အရေးလို့ဖြစ်သွားလေနော်နောက်ဒုတိယတစ်ချက်အခုကျွန်တော်လက်ရှိရင်ဆိုင်နေရတာကအခုတရုတ်နဲ့အမေရိကန်နဲ့ဖြစ်နေတဲ့တန်ရှင်ပေါ့နော်ပထမတော့စီးပွားရေးတိုက်ပွဲတွေပေါ့နော်နောက်ပိုင်းမှာတော့ဒီဘာခေါ်မလဲစီးရေးစင်းငွေတွေတန်းလာတယ်နော်ဆိုတော့ကျွန်တော်ဒီအမေရိကန်တက်တရားလဲအိန္ဒိယအိုရှင်ဒီအထိရောက်လာတယ်ပါညာဆိုတော့ကျွန်တော်တို့ဒီမှာဒီအနေနဲ့မလုတ်တက်မကင်တက်လို့ရှိရင်ကြားညံ့နိုင်ပါတယ်เนาะအပရိုစီဝေါ်လေးပါဖြစ်နိုင်တယ်
กูซาปิวได้ไต่บ่อยดิวะเนาะจารุแท้มาเพลละနိုင်တယ်အဲကျွန်တော်တို့အခုကျွန်တော်တန်းပြရလဲခုနလိုမျိုးဥတဲဥပ္ပိစုံမိုးကြီးမှာအာနေနေနေတယ်နော်နောက်ပြီးလက်နက်ကန်အဖွဲ့စီအများဆုံးတိုင်းပြီဖြစ်တယ်ရှင်းတော်အရှာမှာကျွန်တော်အများဆုံးပဲလို့ထင်တယ်ဆိုလက်နက်ကန်နေတဲ့လူတွေကလည်းအများကြီးရှိနေတဲ့ခါကျတော့ကျွန်တော်တို့တိုင်းပြမှာเนาะနိုင်ငံကြီးတွေရဲ့ဒီစိတ်ဝင်မှုเนี่ยကျွန်တော်တို့အချင်းချင်းတွေကမညှိနိုင်မညှိနိုင်နိုင်ဘူးဆိုရင်ပေါ့နော်ကို့အချင်းချင်းဟိုခုနလည်းပြောကိုစားပြုတိုက်ပွဲတွေအများကြီးဖြစ်လာနေတယ်ဒါကအရင်စိတ်ပူရတဲ့ကိစ္စတစ်ခုပါနော်နောက်တစ်ခုကဒီကိုဗစ်နောက်ပိုင်းပေါ့နော်အခုကကျွန်တော်တိတ်မသိတာဘူးကျွန်တော်မြန်မာပြည်ကဟိုစားနပ်ရိက္ခာပေါများတဲ့အခါကျတော့ဈေးကြီးတာလွယ်ပြတ်သွားတာမရှိဘူးမရှိဘူးနော်အခုကတိတ်မသိတာတွေအခုကျွန်တော်ထင်တယ် September October ရုပ်ကောက်ပဲနောက်ပိုင်းဆိုရင်တော့ဒီစားဝတ်နေရေးကိစ္စတွေအများကြီးပြဿနာရှိလာနေတယ်အဲစီးပွားရေးတွေကျဆင်းတာတွေတော့ဟိုကဒါတကဘာလုံးကကျဆင်းတဲ့ခါကျတော့ကျွန်တော်တို့ကကုကြီးပဲတက်နေလို့မရဘူးလေနော်အဲဒါပေမဲ့ကျွန်တော်တို့ကံကောင်းတာကျွန်တော်တို့တိုင်းပြည်စီးပွားရေးစိုက်ပျိုးရေးတိုင်းပြည်ဖြစ်တဲ့အတွက်စားနပ်ရိက္ခာအတွက်သိစိတ်မပူပါဘူးအဲ့တချက်တော့အယံခံတာတယ်နော်အဲခုနကယူ international ကိစ္စတွေကတော့ကျွန်တော်တို့ဘယ်လိုရှင်းရမလဲကျွန်တော်လည်းမသိဘူးဒါပြောပြောမယ်ဆိုတာအခုနိုင်ငံသားဝန်ကြီးတို့ဌာနပေါ့နော်နိုင်ငံသားဆက်ဆံရေးဌာနဆိုတာလည်းရှိတာပဲဒါပေမဲ့ဟိုအရင်တုန်းကလူနိုင်ငံတကာမှာထိုးပေါက်ပြီးတော့ပေါက်ပေါက်ရောက်လောက်လာတော့တော့တိတ်မတွေ့ဘူးနိုင်ငံသားသွားတာတွေလည်းတိတ်မတွေ့ဘူးနိုင်ငံသားကဧည့်သည်ကြီးတွေကျွန်တော်တိုင်းပြူလာတာလည်းတိတ်မတွေ့ဘူးပြောချင်တာဆက်ဆံရေးတွေလည်းဟိုကြဆင်းတယ်လို့ကျွန်တော်ထင်ပါတယ်ရက်ခိုင်ရှူကတော့အမားတွေလုတ်ခဲ့မျိုးပါအမားလုတ်ခဲ့မျိုးအဲ့အမားကပါလဲဆိုတော့ဟိုပါပေါ့နိုင်ငံရေးဘောင်တွေကိုကျင်းလိုက်တဲ့ကိစ္စပါနိုင်ငံရေးဘောင်တွေကိုချုပ်လဲချုပ်လိုက်တဲ့အခါမှာတော့ရခိုင်ဒီဘက်ကနေစဉ်းစားကြည့်ရှင်းရှင်းလေးပါတော့သူတို့ရုပ်ကောက်ဘက်မှာ2015ရုပ်ကောက်ကသူအများကြီးနိုင်တယ်လေဟုတ်မလားသူအစိုးရဖွဲ့ခွင့်မပေးဘူးလေဒါအချိန်ကောင်းဦးတွေကတော့ဥပဒေအတိုင်းလုပ်လဲလို့ပြောလို့တော့ရတာပေါ့နော်ဥပဒေအတိုင်းလုပ်တဲ့အဘရာခန့်တဲ့လူပဲအစိုးရဖွဲ့သို့တော်လည်းပဲဥပဒေရောဥပဒေတိုင်းပဲဒါပေမဲ့ခုနလိုမျိုးဟိုနိုင်ငံရေးဘောင်ကျင်းလိုက်တာဟုတ်နိုင်ငံရေးဘောင်ကျင်းတဲ့အခါစစ်ဘောင်ကျဲလာတာပဲရခိုင်ဒီအတွက်ကအရန်ကျက်တယ်တော့သူနေရုပ်ကဘွေးနိုင်လည်းဘာမှအဓိပ္ပာယ်မရှိဘူးလေဟုတ်တယ်မလားဘာမှလည်းပြောလို့မရဘူးဆိုရင် तू ရွေးချယ်စရာလမ်းဒီတလမ်းပဲရှိတာ ਉਹ ဒါကြောင့်အခုဒီ AA ကိုလည်းအများကြီးထောက်ခံကြတယ်နော်ဆိုစစ်ပွဲတွေကလည်းပြင်းပြင်းထန်ထန်ဖြစ်တယ်လူလူတွေလည်းအများကြီးနာတယ်နောက်တစ်ဖက်နဲ့တစ်ဖက်ပြီးွားဖို့လည်းအလားအလာမရှိဘူးအဲ့ဒါတော်တော်လေးဝန်းနေစရာကောင်းပါတယ်အရင်တော့ဆိုရခိုင်ကစစ်ပေးတာအကင်းဆုံးနိုင်နေရပဲလေအခုဆိုရင်ပြင်းထန်မှုဖြစ်တဲ့နေရာဖြစ်သွားတယ်နော်ဆိုစစ်ပွဲမှာဖြစ်တဲ့နေရာတော့မှတယောက်နဲ့တယောက်စောင့်နေကြတာတွေနော်ဟိုအရင်တော့လက်နက်ကင်လက်နက်ကင်ချင်းထိတွေ့မှုတွေဖြစ်တာပြဿနာမရှိသေးဘူးအခုလက်နက်မကင်နဲ့အရသာချင်းတော့မှစောင့်လာတယ်ဆိုတာကောင်းတဲ့ကိစ္စတော့မဟုတ်ဘူးနော်ဒါအင်တာဝန်းနေစရာကောင်းပါတယ်တကာကအာယုံစိုက်ပြီးတော့ဖြည့်ရှင်းတဲ့ကိစ္စတခုတော့ကျွန်တော်ထင်ပါတယ်ကျွန်တော်တို့အနေနဲ့ရှမ်းပြည်နယ်အစိုးရဖွဲ့ဖို့အချင်းနေတိတ်မရှိပါဘူးတိတ်မရှိပါဘူးဘာကြောင့်လဲဆိုတော့2008ခြေကံဥပဒေအရလေရှမ်းပြည်နယ်အစိုးရကိုတမရကတစ်စင်ဖွဲ့စည်းတာပါကျွန်တော်တို့ဘယ်လောက်ပဲနိုင်နိုင်နော်ကျွန်တော်တို့ထဲကတယောက်ယောက်ကတမရမဖြစ်ဘူးဆိုရင်အဲရှမ်းပြည်နယ်အစိုးရကျွန်တော်တို့မဖွဲ့နိုင်ပါဘူးနော်ဒီပြည်နယ်မှာကျွန်တော်တို့လူတွေအများကြီးနိုင်တယ်ဆိုရင်ကျွန်တော်တို့လုပ်နိုင်တာတော့အဲရှမ်းပြည်နယ်လွတ်တော်တော့ကျွန်တော်တို့ဟိုချုပ်ကိုင်နိုင်မယ်ပေါ့နော်ကဲဆိုအထူးထူးပါပဲเนาะဟိုလွတ်တော်နဲ့အစိုးရနဲ့ check and balance ပေါ့နော်ဟိုလွတ်တော်ကလှုပ်တာကိုအစိုးရကထိန်းအစိုးရထိန်းတာကိုလှုပ်တာကိုလွတ်တော်ကထိန်းပေါ့နော်အဲ့ဒါဆိုကျွန်တော်တို့အခုလောလောဆယ်တော့ဒီရှမ်းပြည်နယ်မှာကျွန်တော်တို့အခုလို့နံပါတ်1ကညင်ကြရေးပေါ့နော်ညင်ကြရေးလှုပ်လို့မယ်လမ်းတွေကဒီဘက်အစိုးရကမှာတော်တော်လေးကောင်းတယ်ဒါကိုဆက်ထိန်းသွားဖို့လိုပါလိမ့်မယ်เนาะနောက်စိုက်ပျိုးရေးတွေပျက်စီးနေတာတွေရှိတယ်ဗျစိုက်ပျိုးကြီးလှုပ်ထားတဲ့ကုန်ထုတ်ကုန်တွေကိုဟိုတိုးပြမဝယ်တာတွေတော့ရောင်းလို့မရတာတွေနော်နတ်နတ်တီးခင်းတယ်ဆိုတချို့ဆိုဟိုက
โอ้คู่เราไม่คู่เอาซีก็ไม่ใช่หรอกคู่เรามาชงลูกอาฆาชงแม่นี่ทำอยู่แต่ไอ้ไอ้ไปนู่นเราจะรู้ตอนนี้ใส่หัวซาเลยเสียหัวซาเราพยายามตัดตู้ด้วยนี่บ่ตัดตู้ด้วยนี่ก็มาตู้เอาจะเราไม่พยายามจิ้มเนาะตู้ติงตู้ไทยแต่ยาติงยาไรเราตู้ว่าไม่ตู้ตัวเลยไปสนิทจะชิบุลเลยเลยไอ้ยังน้อยเราเตะเข้าแค่ตัวบ่เตะเข้าเดี๋ยวส่วนตัวที่ไม่เอากองเข้าได้ไหมตู้สีกันมีตัวสีบ้าเลยติดต่ออู่ฤทธิ์สีเลยมายินซูยินซูว่านี่เข้าว่าไหมเตะกูเนาะติดได้เอามาเข้าเอาซาเพียงเต้นตับไปมาเข้าว่าละเนาะกูไอ้เสื้อซูว่าแค่มารอด่าไม่ใช่บ่เนาะ2010นอกไปมาแล้วไม่ใช่ดีบ่อะกูสุเลยคูอยู่เข้าได้เนี่ยอะไรอายสิอะไรอยู่ตาสีพุหลุเลยเปียแล้วพี่เรากูมาอีกหนูว่าติดต่ออู่ฤทธิ์ยาสุเส้นตุเส้นนี่ก็เข้าตะลอกกูเปลี่ยนใส่อ่ะล่ะนี่အခုကတော့ခုတ်တာခုတ်တော့ရဘူးမပြန်ဆိုင်ပါဘူးလीနော်ဆိုကောလာတောင်ကရုံးနေဖြစ်နေတယ်နောက်ပြောတော့အဲ့လိုမျိုးတွေပေါ့ဥမာမန်ရှူးဆိုရင်ပထမကြီးထွက်ပါလားသူကသူ့တော့သူကပထမတိုက်ရိုက်မရဘူးပထမကိုနည်းနည်းမီးပြရတယ်နော်သွေးတဲ့ခါအကြီးသွေးကောင်းတဲ့ဟောပထမကြီးရပါလားသူကတကယ်ဈေးကွက်ကို깟သွားတာထိုင်းရ깟သွားတယ်နော်အဲ့မျိုးတွေပေါ့နော်မန်ရှူးကတောင်နေတာဒီရုပ်ပြည့်စင်းမြတ်ကြံနေတာမရှိမျိုးသွားလာဖုန်တထောင်းတော့မယ်မနေ့တနေ့အထိကိုဖြစ်နေတယ်မရှိမျိုးဆိုရင်လွန်ခဲ့တဲ့ဆယ်လလောက်ကမှလက်စမီရတယ်နော်သူများတွေတူသွားတာဟိုပထမကတူသွားတာနှစ်ပေါင်း10နဲ့ချီပြီးတော့များတူသွားတယ်အဲ့မျိုးတွေကမဖြစ်သင့်ဘူးလို့ကျွန်တော်ထင်ပါလीနော်ဒါတွေတော့ကျွန်တော်စပြောပြန်ကောက်ဝဲနိုင်အောင်တော့ကျွန်တော်ကြိုးစားပါမယ်ပြောသလိုအစိုးရဘိုင်းကနေပြီးတော့ကျွန်တော်မလုံနိုင်တာတော့မှကျွန်တော်လွတ်တော်ဘိုင်းကနေပြီးတော့ตันไหนซอโตไถ่หนีกว่าปุ๊บเนาะไอ้หลุยมันบาเลยครับ